ားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကျွန်တော် channel နေကြိုဆိုလိုက်ပါတယ်ခင်ဗျာဒီညနေမှာသတင်းတူလေးတွေရှိပါတယ်အဲ့ဒါဘာလဲဆိုတော့ဒီအေမီဇန်ရဲ့ကုပွင့်ခိုင်ပေါ့နော်မလေးရှားကိုရောက်နေတယ်တဲ့အဲ့ဒါမလေးရှားနိုင်ငံပီနန်းဘာသာဝတ်ပါပေါ့နော်သူတို့ night club မှာဖြောဖွဲလုပ်ရင်းနဲ့ဒီမလေးရှားရဲတပ်ဖွဲ့ဝင်တွေရဲ့ opera စီပေါ့နော်အာရှောင်းတခင်စစ်ဆေးတဲ့ဟာနဲ့တွားတွေ့ပြီးမှာပေါ့နော်သူတို့အဖမ်းခံရတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်ပေါ့နော်ပြပါတယ်တကယ်လည်းနေမကောင်းပါဘူးအလုပ်တွေလည်းရမ်းပင်မှန်းထားတယ်ဆိုတော့လေအဲ့ဒါတော်တော်လေး hot နေတဲ့သတင်းဖြစ်ပါတယ်ဗောနော်အခုဒီမှာဆိုရင်တွေ့ရတယ်ဗောနော်ဒါကတော့သူရဲ့ကြော်ညာဗောနော်တော်တော်လေးကိုလူများမဲ့ပုံစံမဲ့နော်နောက်တစ်ပုတ်မှာဗောနော်ဒီမှာပုံနဲ့တကွာချပြထားတယ်ဗောနော်ဒီမှာဒီမလေးရှားရဲတွေသူဖမ်းထားတဲ့ဟာဗောနော်ဒီမှာဒိတ်ကတော့14ရက်နော်ဒီနေ့ဒိတ်နဲ့ Okay ဒါကတော့သူဖြောပြင်းနေတဲ့ပုံစံတွေဗောနော်အာဒီဘက်မှာဒါဖူးဖွင့်ခိုင်းဒါကတော့အေမီဇန်ဗောနော်တော်တော်လေးပျော်နေကြရတယ်ထင်ပါတယ်เนาะဟုတ်ပြီအခုချိန်မှာတော့နိုင်ငံခက်ခဲတဲ့အချိန်မှာပေါ့เนาะဒီလိုမျိုးလာတာဘာဆင်စင်ကြောင်းလဲတော့မသိဘူးတော်လိုင်းအတွက်အလူငွေရန်ပုံငွေရှာရတဲ့ပွဲတော့မဟုတ်လာဘူးထင်ပါတယ်เนาะတော်လိုင်းအတွက်ရန်ပုံငွေရှာတဲ့ပွဲတွေလည်းမလေးရှားမှာရှိတယ်ပေါ့เนาะတော်တော်လေးအောင်မြင်ကြတယ်ပေါ့เนาะဒါပေမဲ့ဒီလိုမျိုးတော့မဟုတ်ဘူးထင်ပါတယ်เนาะဖုန်းဝင်ခိုင်နဲ့ဒီအေမီဇန်ဖန်းခံလိုက်ရတဲ့ဒီမလေးရှားကလပ်မှာရိုက်ထားတဲ့ဗီဒီယိုဖိုင်တိုးလေးပေါ့9နာရီမှဇန်နဝါရီလ14ရက်နေ့မနက်9နာရီအထိချော်ပြေပွဲပြုလုပ်ခဲ့တဲ့ပြည်နှံပြည်နယ်ဘာသာဝတ်ရှိဘားတစ်ခုတွင်အဆိုတော်အေမီဇန်နဲ့ဖူးပွင့်ခိုင်တို့အဖမ်းခံခဲ့ရတယ်လို့မလေးရှားရောက်မြန်မာအလုပ်သမားများကပြောလာခဲ့တာပဲဖြစ်ပါတယ်။ဖမ်းဆီးတဲ့အချိန်မှာတော့အထောက်ထားမှန်သူတွေရောအထောက်ထားမမှန်သူများကိုပါဖန်စီသွားတာပဲဖြစ်ပြီးလော်လီကား3စီးနဲ့တင်ဆောင်ကဂျာဝီရဲစခန်းသို့ခေါ်ဆောင်သွားခဲ့တယ်လို့ဆိုပါတယ်။မလေးရှားရောက်မြန်မာလို့တမားတဦးကတော့အထောက်ထားပြည်စုံရှိရင်တောင်မလေးရှားကတရုတ်ပြည်အဝတ်အစားတွေဆက်စီအကတွေကိုလက်မခံဘူး။တချင်းဆိုတာလောက်ကိုတော့ခွင့်ပေးသေးတယ်ဆက်စီအကတွေအဝတ်အစားတွေကြောင့်ဝင်ဖန်းတာဖြစ်မယ်လို့ဆိုပါတယ်။မလေးရှားတွင်အထောက်ထားမပြည့်စုံသည့်နိုင်ငံသားအလုပ်သမားတွေကိုအထူးစီမံချက်နဲ့လက်တလောတွေဖမ်းဆီးမှုများကိုတနိုင်ငံလုံးအနှံ့လှုပ်ဆောင်လျက်ရှိရာဖမ်းဆီးခံရသည့်မြန်မာအလုပ်သမားများလည်းရှိနေသဖြင့်မြန်မာနိုင်ငံသားများအနေနဲ့အသွါအလာတည်ထားရန်အတွက်အချင်းချင်းအသိပေးမှုများကိုမြန်မာလူမှုကူညီရေးအသင်းများကတည်ပေးမှုများရှိနေတာပဲဖြစ်ပါတယ်စပိန်နဲ့ရှီလာပြီးမှတခါကျိုးသိနေတဲ့တဖန်ပြန်လာတယ်ပေါ့နော်ဒီကျိုးသိနေတဲ့စကားကလည်းလေတကယ်ကိုလွတ်ချံပြီးမှပြောခဲ့တာလုံးဝမဟုတ်ပါဘူးအဲ့မြကျမလေးဘာမဆိုကြိုတိနေတယ်ဆိုတဲ့ဟာကိုပြောလိုက်တဲ့ခြေကမနဲ့မှာပဲ Facebook တခွင်ကကြိုတိတယ်ဖြစ်သွားတာဆိုတော့အဲ့တော့မလေးရှားမှာအဖမ်းခံရမယ်ဆိုတော့လေသူကြိုတိလားတော့မသိဘူးနော်ကြိုတိလို့သူလာမှာမဟုတ်ဘူးနော်ကြိုမတိလို့လာတာဖြစ်မှာပါနော်နောက်တစ်ခုအနေနဲ့ကတော့ဒီထိုင်းနိုင်ငံမှာပါနော်ထိုင်းနိုင်ငံမှာရှိရဲကိုစီပေါ့နော်ကိုစီကိုကိုစီကနေပြောပြထားပါနော်ဒီမြန်မာနိုင်ငံမှာရှိတဲ့စစ်ကောင်စီကဒီစစ်ကောင်စစ်တပ်ထဲကိုရန်အတင်းဝင်ခိုင်းနေကြတာပေါ့နော်အဲ့ဒါကိုကိုစီကဘယ်လိုပြန်ပြီးတော့ပြောပြထားလဲဆိုတဲ့ဗီဒီယိုဖိုင်လေးပေါ့နော်တစ်ချက်နောက်ထောင်ကြည့်အောင်နော်ဒီကိစ္စကမကွေးပဲခူးတိုင်းမှာဖြစ်မယ်ကျွန်တော်လိုက်ထဲမှာလည်းလာမေးတယ်မက်ဆန်ဂျာလည်းစာပို့ပြီးမေးတယ်အခုဒီမှာလည်းလာမှန်တယ်ကျွန်တော်ပြောပြမယ်လက်ရှိကျွန်တော်တို့တော်လှန်ရေးလုပ်တယ်ဆိုတာအဲ့ဒါဖြစ်လို့လုံနေကြတာလူအများစုကကိုယ့်အိမ်ဝတကားလာပြီးတော့ဒီဒုက္ခတွေလာခောက်မှနိုင်ငံရေးဆိုတာငါနဲ့ဆိုင်ပြီလားလို့ထင်ကြတယ်အဲ့တော့နိုင်ငံရေးလုံနေကြတဲ့လူတွေအတက်နဲ့ရင်းပြီးလုံနေကြတဲ့လူတွေဘဝနဲ့ရင်းပြီးလုံနေကြတဲ့လူတွေကအားနေရားနေလို့ဖင်ရားပြီးလုံနေတဲ့လူတယောက်မှမပါဘူးနော်အဲ့တော့လက်ရှိစစ်တပ်လားဒါခမားတို့အိမ်မှာလူရွာတွေမှာလူစုတယ်ဆိုတာဒါအရင်ကြီးဆုံးသူတို့အချိုတာဆုံးဆက်ဆံနေတယ်ခမားတို့လူစုတယ်တဲ့မဲနိုင်တယ်အခုရွာတွေမှာဘကိုးဘက်ကရွာတွေမှာမဲနိုင်ခိုင်းတယ်မဲပေါက်တဲ့သူကစစ်သည်ဝင်ပြီးတင်တန်းသွားတက်ကမဲတုံးလာတင်တန်းပြီးပြန်လာလို့ရတယ်လို့ပြောတယ်စစ်ကြောင့်ပါဇက်ကပြောတယ်အဲ့ဒါအချိုတာဆုံးပြောတာရွာကိုပတ်လဲဝိုင်းပြီးတော့ယောက်ျားမှန်များအကောင်လုံးလာမလိုက်မနေရပြီးပေါ်တာဆွဲတဲ့ဟာမျိုးတွေလာမှာအဲ့ဒါစိတ်အုပ်ချုပ်ရေးအကျိုးဆက်ပဲမူမရှိဘူးမူပေါင်းမရှိဘူးစနစ်မရှိဘူးဥပဒေမရှိဘူးသူတို့ပါဇက်တဲ့ကိုထွက်တဲ့ဟာဥပဒေအဲ့ဒါစိတ်အုပ်ချုပ်ရေးစနစ်ပဲအဲ့ဒါဖြစ်လို့အဲ့ဒီစနစ်ကိုကျွန်တော်တို့ကတော်လှန်နေတာဟုတ်တယ်နော်အဲ့တော့ကိုယ့်အိမ်ရှိတကားကိုလာခေါက်မှကိုယ့်ရွာကိုလာပြီးစစ်တပ်က
အဲ့ဒီကလူတယောက်လာပြောတယ်ဖုံးဆက်ပြီးကျွန်တော်ပြောတယ်အကိုကကျွန်တော်ရွာမှာအဲ့လိုပဲဘိုလ်လုံးလဲကျွန်တော်တို့ကလည်းဒီရောက်နေရွာမှာရှိတဲ့ကျွန်တော်ညီကောင်မောင်မရဒုက္ခရောက်နေကြအဲ့ဒါဘယ်လိုလုပ်ရမလဲဆိုအေးဘယ်လိုလုပ်လို့ရမလဲမင်းတို့ဘာလုပ်မလဲလို့အဲ့ဒီကောင်တွေကိုလယ်ဆင်းခံပေးမလားဒီလိုမတရားလာလောက်တဲ့ဒီစစ်ခွေးတွေကိုလယ်ဆင်းခံပေးမလားတရွာလုံးမခံပေးဘူးလားမခံပေးလို့ရှိရင်အာ तू ကပြောရသေးတယ်ဟိုအားတဲ့ကျွန်တော်တို့ဘက်မှာအဲ့စစ်တပ်တွေများတော့ PDF ဆိုတာလည်းမရှိဘူးတဲ့ကျွန်တော်မေးတယ် PDF ဆိုတာဘာတူလဲသူများရွာက PDF တွေဆိုတာနဲ့မင်းတို့အဲ့လိုရွာလိုပဲစစ်တပ်ကမတရားလာပြုတ်ကျင်တာကိုမခံနိုင်လို့ရရလက်နဲ့စွဲပြီးတော့ပြန်တော်လှန်တဲ့ပြည်သူဟာ PDF ပဲလို့အဲ့တော့မင်းတို့ရွာလူတွေဘာလုပ်မလဲနော်လယ်စင်းခံပေးလိုက်မလားဒါမှမဟုတ်မရရတဲ့နီးနဲ့တော်လှန်မလားဒါမှမဟုတ်အရွယ်ရောက်ပြီးတဲ့လူတွေစစ်သေးတော့မဝင်ဘူးကွာအခြားဖက်ကိုပြေးမယ်ဆိုပြီးထွက်ပြေးမလားအဲ့ဒီတုံနီကြိုက်တဲ့ဟာရွေးလို့နော်အဲ့တော့ဒီဟာကိုလည်းအခြားရွာကလူတွေမြင်ဖို့တိဖို့လိုအပ်တယ်လို့ကိုယ့်ရွာရောက်လာမှကိုယ့်အိမ်အရှိစစ်ခွေးတွေတကားလာခောက်ပြီးတော့အဲ့လိုမတရားလာပြုတ်ကျင့်မှဟိုလူကယ်ပါအောင်ဒီလူကယ်ပါအောင်ထားလို့လို့မရဘူးအဲ့တော့ဒီတော်လှန်ရေးကငါတို့တဲ့တက်ဆိုင်တဲ့တော်လှန်ရေးပါလားဆိုတာကိုကြိုတင်ပြီးတော့စဉ်းစားတတ်ကြဖို့လိုတယ်ကြိုတင်ပြီးပါဝင်လှုပ်ဆောင်ကြဖို့လိုတယ်တနိုင်ငံလုံးနာတော်လှန်ရေးအတိတ်စိတ်နဲ့လုပ်နေမှဆိုရင်အဲ့ဒီတော်လှန်ရေးကျွန်တော်အောင်မြင်ရတာကြားပြီလက်ရှိအချိန်မှာစစ်ခွေးတော်လှန်ရေးကဘာဖြစ်လို့ပန်းတိုင်အောင်မြင်မှုထိမရသေးရတဲ့ဆိုရင်စစ်ခွေးတွေတောနေလို့မဟုတ်ဘူးကျွန်တော်တို့ဘက်ကညီညီညာမလုံနိုင်ဘူးဟုတ်ပါတယ်เนาะကရင်ပြည်နယ်ကိုကရင်လက်နက်ကင်တွေလက်ထဲရအောင်လုပ်ထားเนาะတနင်္သာရီတိုင်းကိုတနင်္သာရီတိုင်းလက်နက်ကင်တွေလက်ထဲကိုရအောင်လုပ်ထားနိုင်ကျွန်တော်တို့ကနိုင်နေပြီเนาะအဲ့တတူတော့မလုံနိုင်ဘူးအခုကြည့်ဟုတ်တယ်မလားအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဘက်ကမညီသေးလို့ကျွန်တော်တို့ဘက်မှာကိုလူတုပ္ပတားတွေအများကြီးရှိသေးတယ်တော်လှန်ရေးအောင်မြင်ဝမ်းမှာစိုးရိမ်နေတဲ့အောက်တန်းသားတွေအများကြီးရှိတယ်။ဒါတွေကကျွန်တော်တို့အားလုံးအတိအကျဖို့လိုတယ်။အဲ့တော့ဘယ်နေရာဘယ်ဒေသဖြစ်ဖြစ်စစ်တပ်ကတော့လားအကုန်လုံးကိုသူတို့ဗိုလ်ချုပ်ဆုံးမပါဘူး။ဒါတသက်တည်းမဟုတ်ဘူး။အဲ့တော့ကျွန်တော်တို့ဒီလိုမျိုးတော်လှန်ဖို့အတွက်ကျွန်တော်ခေတ်ဆက်ဆက်တော်လှန်လာကြတယ်။နော်အခုဆိုရင်ဒါတိုင်းရက်လက်နှက်ကိုင်းတယ်မှာဆို KNU လို့ဆိုတာတသန်းအရှိကြဆုံးဘလောက်ပဲတော်လှန်တော်လှန်လာတဖွဲ့တည်းတော်လှန်လို့ကတော့ကျွန်တော်တို့မနိုင်ဘူးနောက်တစ်ခုကဒီလိုမျိုးအင်အားတွေစုစုစည်းစည်းနဲ့တော်လှန်နိုင်ဖို့ဆိုတာတမိုင်းမှာလည်းမရှိခဲ့ဘူးဟုတ်တယ်ဒါနောက်အောင်မြင်လာမှုဆိုတာကလည်းတခါမှလည်းမကြုံခဲ့ဘူးအဲ့တော့ကျွန်တော်တို့ဒီနော်ကဘာအစွန်းမှာကတ်နေတဲ့ကြောက်တုံးကိုလှုပ်နေပြီအောက်ထဲပြုတ်ကြဖို့ပဲရှိတဲ့နေရာမှာညီတူညီညာလေးဝိုင်းတွန်းချကြဖို့လိုအပ်တယ်ဟုတ်တယ်အဲ့လိုမဟုတ်ဘဲနဲ့ကိုယ်နဲ့မဆိုင်တုံနေကြမယ်ကို့အိမ်တကားလာခောက်မှကဲကြပါအောင်လှုပ်ကြပါအောင်ကို့အိမ်ဘေးနားအမြောက်ဆန်လာကြမှထပြီးတော့ထွက်ပြေးမယ်ဆိုရင်တော့ဘာမှလုပ်လို့မရဘူးဒါတွေကဒါဟိုလက်တွေ့ကြက်ကြက်နေပြည်မှာဖြစ်တဲ့အဖြေတွေပဲအဲ့တော့เนาะရွာဖက်မှာအဲ့လိုစစ်တပ်ကလာအနိုင်ကျင့်မှာဟိုလူကယ်ပေါင်းဒီလူကယ်ပေါင်းလှုပ်တင်လာတကယ်ဒီအတော်လှန်ရေးမှာကိုလှုပ်နိုင်တဲ့နေရာကပူပေါင်းတင်လာဆိုတာမြန်မာပြည်သားတိုင်းမှန်ရင်စဉ်းစားခိုင်းကြည့်စေချင်ပါတယ်ကျွန်တော်ပြောတာရှင်းရှင်းလေးပါတော်လှန်ရေးကိုမြှောက်ပေးလို့လည်းမလုပ်ပါနဲ့နော်ဆွဲဆောင်စည်းရုံးလို့လည်းမပါပါနဲ့ကိုကို၌ကဟဲ့ဒီတော်လှန်ရေးဒီငါတို့လုတ်ကိုလုတ်ကမဲ့တော်လှန်ရေးဆိုတဲ့အတိကိုကိုယ်ရင်ထဲရှိမှလုတ်ကြပါအဲ့ဒါလို့တီးဖို့အတွက်အမှားအမှန်တရားမှုမတရားမှုကိုကိုကိုတိုင်လေ့လာကြည့်ပါနော်ဒါဆိုရင်တော့ဒီတော်လှန်ရေးကကိုနဲ့တက်ဆိုင်လားကိုလုတ်တင်လားဆိုတဲ့အဖြစ်ကိုထွက်လာလိမ့်မယ်နော်โอเคဒါတော့ကိုစီပြောသွားတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်เนาะခုချိန်မှာတော့အားလုံးကခက်ခဲနေကြတယ်ပေါ့เนาะအခုမြန်မာပြည်မှာဒီလိုမျိုးသတင်းတွေတက်လာတဲ့ခါကျတော့တော်တော်များများစိုးရိမ်နေကြတယ်ပေါ့เนาะဒါကတော့ဒီစေုပ်ချုပ်ရေးရဲ့ဒီအကျိုးဆက်ပေါ့เนาะအဲ့တော့ဘာပြောသတိထားပြီးနေကြပါဒီຢာတွေကဆက်ပြီး